อารมณ์ไม่มีอะไรบ้างเนี่ยจันทร์นี้ไม่ได้งาเชนิกานี่เปลี่ยนเลยจูซูไล่บาร์เองจันทร์นี้ไม่ได้งาเชนิกานี่ที่นี่ติงเสียเป็นแม่จางยองกันเนาะเสียอีเสียงนี่เองคนนี้ด่าริมมาเด็ดซะช่วยด้วยกันงูด้วยกันสิ่งที่ติงเสียเป็นมาเว็บที่บาร์เลยเขมียาเดี๋ยวจะอยู่น้ำเสียมีมาจันทร์นี้ไม่ได้งาเชนิกอสักครั้งนี้อาจจะอยู่ส่วนสักครั้งนี้บีอาบีตัวจ้าบ้าเขมียาแล้วยังเสียอะไรเลยลูกบีตัวบุไม่มีจ้าบ้านเนาะบีรอดเต้าจ้าตาดมีไม่สวยมากด้วยสักเดี๋ยวมาละเดี๋ยวละช่วยด้วยกันงูด้วยกันดีเกี่ยวมากันหรออาเด็ดาว่าว่าชิวท่าลูกเจ้ามาบ้าเว้ยแต่อามโม่ไม่ดับเป็นมาเว้ยสิ่งเลี้ยมโม่ลูเลี้ยมโม่สุดเลยเกี่ยวบ้าเว้ยกูเกี่ยวสายเนี่ยกูมีตาจูเกี่ยวสายลูกเกี่ยวสายเนี่ยจัลลบายันมันไอ้เวนี่ท่านเลยเถอะช่วยมีเกี่ยวสายรู้อาบองเด้งเกี่ยวสายรู้กันเลยน้องยายว่าเกี่ยวสายรู้กันเลยแต่ผู้บ่นผู้เส้นสุดอันยูรีกูก็มองมาทบที่สิทบที่ทบยายว่าลาดเด้สุดรออาเด็ดามันเนี่ยว่างชิวมาสุดเลยเกี่ยวพี่นี่บ้าเลยน้องกูมาปาลุมาบีเลยกิสาลีกาตะคูบีตะคูกูกิสาเลยกูมาปาลุมาบีดีกิสาเลยกูมาสีลุมาหยาสระดิลาบีจงวาดัดเดอไอ้เราดีเกมิวอ่ะโหเป็นแล้วเป็นมั้งเลยเบี้ยจีเนาะอลุดิตะอาขึ้นนี่ล่ะบ่ดิอลุดิตะอาชุบดิอลุดิตะอาลุเนี่ยล่ะสระเทนนี่จีมั้ยอืมดังแม้ไอ้จีรอนัวอลกาจ้างวาดารุตูเมียกิสากูอ่ะวนบีผีชินยาดารุไอ้ห่าမျိုးนี่ก็เมียนี่ล่ะดอกมีนามจีทมิ้งก็บอกว่ามาเพ็ดนี่บาเลยเบี้ยတော့เทนนี่จีบีบัสานี่ลาจีอกุญีลาตองဒီမှာလည်းကိုကလည်းကိုချလက်ပတ်ရမ်းပြီးတော့ကိုကကိုတော့စိုက်ကားကလေးဘလို့ပေးရမှမသိနော်ပဲပြုတ်ဖို့လေးဘလို့ပေးရမှမသိဆိုတာမျိုးဖြစ်နေတတ်ပါတယ်အလုတ်တွေတအားပင်ပန်းပြီးတော့ငွေကန်နေနေတယ်အဲ့တော့ယာရုကုံချိန်ဘိုင်းလိုဟာမျိုးအလုတ်ကုံသတင်းဘိုင်းလိုဟာမျိုးကတော့အလွန်ကောင်းနေတယ်ယာရုကိစ္စတို့ကိုလုပ်ငန်းနဲ့ပတ်သက်တဲ့နာမည်ကုံသတင်းကိစ္စတို့ကောင်းတယ်ဘာသာရေးကိစ္စတွေပညာရေးနဲ့ပတ်သက်တာတွေစာမေးပွဲကိစ္စအင်တာဗျူးကိစ္စတွေကတော့အလွန်ကောင်းတယ်အဲ့ဒါတွေကတော့အဲ့တော့ဒီကိမျိုးမှာငွေကြေးတဲ့ဆိုင်ဘာသာရေးတို့ပညာရေးတို့အဓိကအားပြုပြီးပြုလုပ်တဲ့နယ်ငွေကြေးအမြတ်အစွန်းတက်ကိုလုပ်ငန်းနာမည်ကုန်သတင်းမြင့်တင်ရေးကိုဦးစားပေးတဲ့မှာပရိုမိုးရှင်းကာလပေါ့နော်အထူးသဖြင့်အထက်အလိတ်တို့ ठी ဖနက်တို့လျှက်စစ်ပစ္စည်းဓာတ်စီတီဇက်တက်တက်တို့နန်းနွားသာသဖြင့်စနေနေ့လုပ်ငန်းတွေနိုင်ငံခြားလူမျိုးကြားနဲ့ဆက်နွယ်ချိတ်ဆက်လုပ်ကိုင်းမဲ့ကိစ္စမျိုးတွေမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့ပြိဘောကပေးပြောင်းပန်းပရိမ့်ပကြီးပခုအဲ့ဒါလိုကြာလာပြီနဲ့အလုပ်တွေပို့ပြီးတော့ထူးထူးခြားခြားအောင်မြင်နိုင်တယ်စာမစိစာမရှိအစာကြီးဆိုတဲ့ဒီမျိုးပဲအဲ့တော့အကျွေးပါတင်တင်မစိဖုန်းတွေပါတယ်အကျွေးနဲ့ဝယ်တယ်လို့မြေတွေပါတယ်အကျွေးနဲ့ဝယ်လိုက်တာလို့အဲခုနပြောခဲ့တဲ့လုပ်ငန်းပစ္စည်းတွေငွေအမြုပ်ခံပြီးတော့အကျွေးတင်ခံပြီးတော့ဝယ်မယ်စုမယ်ဆိုရင်တော့ဒါလေးကလုံးတဲ့နေပေါ့နော်လက်ထဲမှာငွေထားမယ်အထားအစားငွေရှာမယ်အစားခုနလုပ်ပစ္စည်းတွေကိုပြစ်လို့ထားတယ်မှန်းနေဒီကိမျိုးမှာတတိထားစရာကအိုးအိမ်တွေကထိုင်နေအစားဦးကိစ္စဆိတ်ရှုပ်ရတယ်အိမ်အစားဦးအစမပြေအကဲအထင်းမော်လေးဒီဂျုံဝတ်တတ်တယ်အိမ်ကအလုပ်ကထွက်သွားခြင်းသိထွက်ပြေးခြင်းသိဒီပေါ်နေတတ်တယ်အလုပ်တွေတအားပင်ပန်းမနိုင်ဝင်နေထားပြီးတော့ဖြစ်ချင်တာဖြစ်တော့ရောက်ချင်တာရောက်ပေါက်ချင်တာပေါက်ဆိုပြီးအိမ်ကထွက်သွားမယ်လို့အလုပ်ကထွက်ပလိုက်မယ်ဆိုတာမျိုးလေးဖြစ်တတ်တယ်။မထုဆက်ခင်မိတာလေးဖြစ်တတ်တယ်။အဲ့တော့ဟိုအဝယ်မအယောင်မငွေမပစ္စည်းမဆိုတာတွေဖြစ်တတ်တယ်ဆိုတာသတိပြုပါ။ဘာမှမဖြစ်စလို့ပြဿနာလေးရတယ်ပြဿနာလေးကြီးပြီးတော့လင်းများခြင်းတွေစကားများတယ်လို့တမိသားခြင်းတွေပြတ်ကုန်တယ်လို့ဆိုတာတွေကဒီကိမျိုးမှလာပြီးကြုံတတ်တယ်ဆိုတာလေးပြုဆိုင်ပါ။အဲ့တော့ခေါင်းအေးပါစိတ်အေးပါအလွန်အရေးကြီးတဲ့ကိစ္စတွေကိုသူယူသွေးတဲ့အလှန်စလို့မဆုံးပြတ်မိပါသေးနဲ့။ယုံကြည်စိတ်ချအတင်းနဲ့နော်လူတွေနဲ့ညှိနှိုင်းတိုင်ပင်ပြီးမှအရေးကြီးကိစ္စများဆုံးဖြတ်စေချင်ပါတယ်ဗျ။အဲ့တော့ကန်တက်တဲ့ချိုးတာမဟုတ်ဘူး။ဒါပေမဲ့ကို့အပေါ်မှာမူတည်တဲ့ကို့တဆွတ်လှုပ်ချလိုက်ရင်ကန်ဆိုးသွားနိုင်တယ်။ကြောက်ကပားဆက်ကလေးမှလမ်းလျှောက်နေရတယ်လို့ပဲ။တလန်းချင်းလေးအေးအေးလူလူလျှောက်ရင်အနည်းငယ်ကင်းမယ်။အလောကြီးလှုပ်ထလိုက်ရင်တော့ပြုတ်ကျသွားနိုင်တယ်ဆိုတာလေးသတိပြုစေချင်ပါတယ်ဗျ။နော်။နောက်ငွေကန်နေနဲ့ဆိုတော့ငွေကြီးကိစ္စတို့ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့အကျန်ငါကြံကုန်ရုပ်ချက်တော့ကျန်းနာကိစ္စတွေတည်ထားကိုဦးဆောင်ပတ်သက်တဲ့အလှပွဲတို့မင်္ဂလာပွဲတို့ပွဲလမ်းတစ်ပင်နဲ့ပတ်သက်တဲ့စိတ်ရှုပ်ထွေးစရာတွေလာပြီးကြုံရတယ်ဒီကိမျိုးမှာအလှပွဲမင်္ဂလာပွဲစီစဉ်နေဆိုရင်အစီအစဉ်ပြောင်းလို့ရက်ရွှေတို့ဟိုလိုဖြစ်သွားလို့ဒီလိုဖြစ်သွားလို့ဟိုကိစ္စအဆင်မပြေလို့ဒီကိစ္စအဆင်မပြေဆိုတာဖြစ်တတ်တယ်ကားနဲ့ပတ်သက်တဲ့စိတ်ရှုပ်ထွေးစရာတွေအငွေကုန်ကြီးကြများတာတွေဖြစ်တတ်တယ်ငွေကလည်းစီလို့အပေါက်ချပြီးထွက်တတ်တယ်ကို့အကြောင်းလည်းထွက်တာပါသလိုပျောက်တာတို့အထားမှားတာတို့ထွက်ကြတာတို့အဲ့ဒါတွေကလည်းဖြစ်တတ်တယ်ဆိုတာလေးသတိပြုစေချင်ပါတယ်နောက်ဒီကိမျိုးမှာရွှေမျိုးနဲ့ဘေးလူရှင်လာခဲ့ဘေးတစ်စင်းကကို့အတွက်ကောင်းနေတတ်တယ်အရေးကြီးတဲ့ကိစ္စကြီးကြီးမားမားတွေလုပ်ဖို့တော့ငွေကြီးကိစ္စအလုပ်ကိစ္စတွေတိုင်မနှိမ့်နိုင်ဖို့ဆိုရင်ဘေးတစ်စင်းကိုအားပြုပါရွှေမျိုးတွေနဲ့ဆိုပြဿနာတွေရှုပ်ထွေးကုန်တတ်တယ်ခကြီးနဲ့ပတ်သက်တဲ့အဆင်မပြေအထက်ငော်လေးတွေခကြီးဖြစ်လာလေးတွေမသွားခြင်းနဲ့ခကြီးတွေပေါ်လာတာတို့သွားခြင်းနဲ့ခကြီးကမသွားဖြစ်တာတို့ဒါလေးတွေကြုံတတ်တယ်ကို့စီကိုလည်းမကောင်းတဲ့တည်င်းတို့ဧည့်သည်တို့စိတ်ရှုပ်စရာဧည့်သည်တို့ဘာလို့ရောက်လာတတ်ပါလဲအဲ့တော့ကျမ်းမာကြီးကြီးကြီးမားမားမဟုတ်ပေမဲ့ไอ้สิทธิ์ท้องกูจีสรว่าผิดตัวนั้นน่ะเลยตริบิวไอ้ไอ้เป็ดอสาเป็ดอสาเอ็งอสามาซีมาดาเลดิอยู่ใส่ครับดีเกมนี้มามิมิตรเนี่ยยางกุมปิสิตรยางอัดเตออกโรงงานส่งดาดิโตดิออกส่วนเอง
ปะเราไกลเลยบ่เนาะอายุเนี่ยป้าๆมาๆปะเราไกลเลยเนี่ยแยกๆพี่รอสุดท้ายมาอายุจี้เนี่ยกิจจิจี้มาๆชื่อเนี่ยမျိုးมาเมียสวาพยามานัวนุเนี่ยปามงอศีลอยู่ตัวบ่เนาะนัวนุเนี่ยปามงเพียงพี่ดาบาเป้นัวนุเนี่ยปามงกัดลงพี่รอสุดท้ายเมษวยอบองเนี่ยก็ได้ทานะปิโลยาได้กูแลสติซ้าลงตัวโลยาได้เนาะอศีลไม่พี่อคักๆแท้งก็นี่ยานี่เนาะญาติในซองตะคุกมาตะคว้าทีตะลงจี้จี้เตะๆตะคว้าทีตะลงง่าแต่นินคันสุบีนอกพี่เนี่ยนอกพี่เป็ดตะเนี่ยมาเจ้าเนี่ยโจ๋องนินชูชะไล่บาเนาะကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလာတာကိုအစဉ်ပြေချောမွေစွာဖြတ်သန်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။